ကဲကျွန်တော်တို့music အကြောင်းလေးမပြောရလဲကြာပြီဆိုတော့ဒီနေ့ကတော့ဒီလမ်းပေါ်မှာဟောပေါ့နော်အခြေတင်ဖြစ်နေတဲ့ဟာလေးတွေပေါ့သူတို့ချင်းသူကယူသုံးထားတယ်ကိုးထားတာဥမာဖြစ်ပေါ့နော်အဲ့ဒီအဲ့ဒါနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုကျွန်တော်ဝင်နေလေးပြောကြရအောင်ဒီနေရာမှာတော့အခုဘယ်လိုပြောမလဲဟို trend ဖြစ်နေတဲ့တစ်ချက်နှစ်ပုဒ်ကိုတော့ကျွန်တော်တို့ပြောမှာမဟုတ်ဘူးဘာလို့ဆိုတော့ဒီသူပရိသတ်ကိုပရိသတ်သူပြောဆိုတော့ရှုပ်တယ်ကျွန်တော်တို့ကအဲ့ဒါနဲ့မဆိုင်တဲ့တစ်ချက်လေးတွေကိုကျွန်တော်နားထောင်ပြီးတော့ခင်ဗျားတို့လည်းတခါတည်းဟို judge လုပ်ကြည့်လိုက်ပေါ့နော်ဆိုတော့ဘယ်လိုအခြေအနေမျိုးတွေကနည်းနည်းလေးပဲတူပြီးတော့ဘယ်လိုအခြေအနေမျိုးတွေဆိုတော့တော်တော်ကြီးကိုတူနေတယ်လို့တူနေတယ်ဆိုတော့ तू ကပဲခိုးထားတာလားအဲဘယ်လိုမျိုးပေါ့နော်စဉ်းစားထားတာလည်းနည်းနည်းလေးတော့ရှုပ်တာပေါ့နော်ကဲပြောနေကြတယ်ကျွန်တော်တို့ chart တိတ်ဘွားတော့ကတခြင်းတစ်ပုတ်ခီးသွား9ရပဲတခြင်းခေါင kick ကလာတော့မှာပဲသူတို့ Backstreet Boys ရဲ့တခြင်းတစ်ပုတ်ရှိသေး I'll never break your heart part 2တော့လေ first နဲ့ chorus နဲ့တူတာမျိုးမဟုတ်အဲ့ဒီ chorus ဒီဘက်ချမ်းဒီ key line ရောက်ချင်းอ่ะ chorus ဆိုဒီဘက်က backstreet boys ကလည်း chorus မှာပဲအဲ့လို part 2เนาะဆိုတော့အဲ့လိုပုံစံ key line ရောက်ချင်းကြတော့လေတော့ကွာသွားတာပေါ့နော်ဒါပြောချင်တာဒီ chord progression ကလည်းဒါပဲ time signature ကလည်းဒီ6 8ချင်းအတူတူပဲခီးသွား9ရောက်ကပဲဟာကိုယူထားတာလားဘာလားဒါတွေကတော့ just လုပ်တဲ့အပိုင်းအောင်နည်းနည်းလေးတော့ပြောရတော့နည်းနည်းလေးတော့ခက်တယ်ပေါ့နော်ဆိုတော့ထားပါတော့နောက်တစ်ပုတ်ဆက်သွားကြည့်အောင်ဟိုရုပ်ရှင်မင်းသားမြင့်မြတ်ဆိုထားတဲ့တစ်ချက်ခေါင်းစဉ်ကချစ်သူဆိုလားမသိဘူးချစ်သူတော့ပါစကားရရတော့ intro မပါဘူးချစ်ချစ်သူကျွန်တော်ရဲ့ချစ်သူနေတိုင်းရောအေးရင်ကျေတဲ့သူကျွန်တော်တို့တကယ်တော့ပြောင်းပြီးတဲ့သူစုအိမ်ရလေချစ်သူဘယ်သူနဲ့မတူအဲ့ဒီတခြင်းဆိုလို့ရှိရင်ကျွန်တော်တို့စောစောကတခြင်းထောက်မှသူက obvious ဖြစ်သေးတယ်ကျွန်တော် The Beatles ရဲ့Hey Jude ဆိုတဲ့တခြင်းနဲ့တော်တော်လေးသွားပြီးတော့တူတယ် Hey Jude Hey Jude Don't make it bad Take a sad song and make it better Remember to letterAnd you can start to make it better ဟိုပြောဖို့ခက်တယ်ဆိုတော့ဟိုခိုးရတာလားဘာလားဆိုတာတော့ကျွန်တော်တို့ကဟိုသူများကိုဆွဆွဲသလိုဖြစ်နေတာပေါ့နော်ဆွဆွဲသလိုဖြစ်နေတယ်တခုကျွန်တော်တို့ပြောလို့ရတာကတော့ဩဒီသချင်းလေးနဲ့ဒီသချင်းလေးနဲ့ဟိုတော်တော်လေးသွားပြီးတော့တူနေတယ်ဩဒီနေရာလေးတော့နည်းနည်းစင်တူဒီလောက်ပဲကျွန်တော်တို့ပြောလို့ရပါဆိုတော့ကျွန်တော်တို့ကိုယ်တိုင်လည်းကျွန်တော်တို့ရေးတဲ့သချင်းတွေတီးတဲ့ music ကိုကျွန်းကျွန်းတခုခုပေါ့နော်အဲ့ဒါမျိုးဆိုလို့ရှိရင်လည်းသွားပြီးတော့ကိုယ်စိတ်ထဲမှာဟိုဘာဒေယာနဲ့သွားတူနေမှမသိလို့ဖြစ်တယ်ဒါကလည်းဖြစ်တယ်ဒီသချင်းနဲ့သွားတူနေမှလည်းကိုယ့်အကူစဉ်းစားမရဘူးပေါ့လေအဲ့ဒါမျိုးပေါ့ဆိုတော့ဟိုတကယ်တည်းသွားတူနေတာလည်းဟုတ်ချင်မှဟုတ်မယ်ဟိုမတူဘဲနဲ့ကိုယ့်အကူစိတ်ထင်တာလည်းဖြစ်မယ်ပေါ့လေဆိုတော့ဒါလေးတွေပြောရအောင်ခဲ့တယ်အဓိကကျွန်တော်တို့သတိထားရမယ့်အချက်တစ်ခုကကျွန်တော်ကဒီသချင်းလေးတွေဆိုတာကဒီ frame လေးတွေတဲမှာပဲရှိတာဒီ frame ဥပမာပြောထားပါတော့ဟို frame တစ်ခုပေါ့နော်မှတ်ထားပါတော့ဆိုတော့အဲ့ဒီ intro ကြားလို့ရှိရင်ကျွန်တော်တို့ကဒါဆိုင်းနေဆိုင်ရဲ့တဘာဝရဲ့ရင်သွင်းငယ် intro မျိုးလေးနောက်ဆိုတော့တော့ electric guitar နဲ့တီးတော့ဟိုဒါနဲ့နည်းနည်းတော့ပါဖြစ်တော့ဒါပေမဲ့အဲ့လိုပုံစံမျိုးဒီလို chord progression ကအများကြီးရှိတယ်
တော့အာဒီ scope လေးကအရင်ကျင်းတယ်ပေါ့ဒီ chord ဒီကိုတီးမယ်ဆိုရင်ဒီဒီ melody ပြင်တခြားလိုမျိုးဟိုတခုမဟုတ်တခုသွားပြီးတော့ညှိနေနိုင်တယ်ပေါ့နော်အဲ့ဒါကိုပြောတာညှိနေနိုင်တယ်ဟိုတကယ်ယူတာကလည်းဖြစ်ကောင်းဖြစ်လိမ့်မယ်မယူဘဲနဲ့သွားပြီးတော့ညှိတာလို့လည်းဖြစ်ကောင်းဖြစ်လိမ့်မယ်အဲ့ဒါတော့ကျွန်တော်တို့ကတခြင်းဒီ debug ဆိုတဲ့ debug ပေါ့နော်တေချာ analyst analyze လုပ်ပြီးတော့မှပဲပြောလို့ရမယ်နိုင်ငံခြားမှာဆိုလဲလို့ပဲလေဒီတခြင်း copyright နဲ့ပတ်သက်လို့ရှင်သူတယောက်တယောက်တရားဆွဲကြလို့ရှင်သွားကြီးတရားသူကြီးတွေနဲ့ရုံးမာတွေ music နားလည်တဲ့လူတွေနဲ့ဘယ်နေရာမှာဘလို့စာသားဘလို့ဟလာတန်စင်ကဘလို့ပြောင်းသွားတယ်ဟလာသူရဲ့ဟိုအဲ့ဒါအရင်ရှုပ်တယ်เนาะဆိုတော့ကျွန်တော်တို့တန်းကြီးမှာတော့အဲ့ဒါတော့ဝေးပါသေးတယ်ဆိုတော့အခုကျွန်တော်တို့ကတော့ဘာပြောဒါနဲ့ပတ်သက်တဲ့ knowledge ကိုတော့ကျွန်တော်တို့စီမှာဟိုရှိဖို့တော့လိုတာပေါ့เนาะဆိုတော့ပြောတဲ့ဒီ melody line တွေကဒီမြန်မာတန်လေးတွေပေါ့เนาะမြန်မာတန်လေးတွေမှာဆိုလဲရှိတယ်သူကအဲ့လိုမျိုးသွားပြီးတော့တူရာမျိုးလေးတွေပေါ့เนาะအဲ့လိုမျိုးလေးတွေရရှိတယ်ဥပမာဆိုကြပါစို့အမ်เนาะဆိုတော့ဒါတော့အားလုံးသိတယ်ဒါမျိုးမတ်တောင်ကြီးကိုပေါ့เนาะဆိုတော့ပြောတဲ့ဒီ flow တွေလေးအပဲဆိုကြပါစို့เนาะအမ်ဆိုတော့ပိုးစံတခြင်းတဲ့အတူတည်းကျွန်တော်ကောင်းတော့မမှတ်မိတော့အဲနောက်တစ်ခုဆိုလို့ရှိရင်ကျွန်တော်တို့ကဟောပါဘောနော်ဗာလေစပါရှေးဝါတောင်းဟောစီဝဲချောစေယူမီလို့စေယူမီကန္တရတော်ကိုမစမောဘူးတောင်းရင်လာမယ်လမ်းတဲ့ပြေပေါ့ဗျာအဲ့ဒီ flow တွေထဲမှာပဲသူကဒါရမကျွန်တော်ကနည်းနည်းကြာဦးနာဝရှိတဲ့တခြင်းနေဆိုတော့အဲ့ဒီအခုပြောတဲ့ကြာဦးနာဝမဟုတ်တဲ့တခြင်းနေထဲမှာလည်းကျွန်တော်တို့ကအများကြီးရှိသေးတယ်ပြောချက်နာဒီကွင်းအွက်လေးထဲမှာဆိုတော့ဒီတန်စင်တွေပဲထွက်လာမှာပဲဒီခော့တွေပဲဖြစ်လာမှာပဲဆိုတော့တခုမဟုတ်တခုတော့သွားပြီးတော့ညှိနေနိုင်တယ်အဲ့ဒီသဘောပြောတာပါเนาะဆိုတော့အခုကျွန်တော်တို့ကဘာကျော်တခြင်းတစ်ပုဒ်ကျွန်တော်နားထောင်မယ်ကြည်ကြည်ကြဲကြဲကိုကကြော်တဲ့အဖွဲတစ်ဖွဲရဲ့တခြင်းပေါ့နော်ဆိုတော့ Scorpions ရဲ့ Follow Your Heart ဆိုတဲ့တခြင်းလေးကိုကျွန်တော်တို့ဒီ intro လေးကိုကျွန်တော်တို့အတူတူနားထောင်ကြည့်မယ်တေချာလေး cue ဆိုက်ပြီးနားထောင်စေချင်တယ်နော်ဆိုတော့ဒီ music sheet တွေတခုကျွန်တော်ပြမယ်။ဒီဟာလေးကိုခင်ဗျားတို့နည်းနည်းလေးအာသူ့ရဲ့ rhythm pattern လေးကိုတစ်ချက်လေးအာကြည့်ပြီးတော့ဒီဟောပေါ့နော်။တစ်ချင်းနားထောင်ရင်းနဲ့အဲ့ rhythm pattern လေးကိုနည်းနည်းလေး like ကြည့်စေချင်တယ်နော်။ပြတာက Scorpion set follow your heart ဒါပေမဲ့လို့ကျွန်တော်ခုပြတဲ့ music sheet ကဒီ rock set ရဲ့ listen to your heart ဆိုတဲ့တခြင်းရဲ့ music sheet ဖြစ်နေတယ်။တစ်ချက်တင်နာအောင်ကြည့်အောင်တန်ကိုကြည့်လိုက်လို့ရှိရင်စောစော follow your heart တွေတစ်ချက်တင်အောင်ကြည့်နော်ဆိုတော့တစ်ချက်နော်နော်
ဆိုဒီအဆုံးမှလည်းလာတူတယ်အဆုံးမှဒုတိယတစ်ခေါက်ပေါ့နော်တရားလေး72နာရီဆို record မှာဆုံးသွားတာပေါ့နော်ဒီ rock set ချင်းရဲ့အဆုံးမှလည်းနားအောင်ကြည့်အောင်ဒူဒူဒူဆိုကွတ်တီကွတ်တီနီဘာလောက်ကိုဖြစ်နေတယ်ဆိုတော့ဒီ scorpion ဆိုတဲ့ဖွဲ့ကရှင်းပြရင်ကျွန်တော်တို့နိုင်ငံမှာဆို IC တောင်သူတို့ရဲ့ဒီ scorpion ဆိုတဲ့စလုံးဖောင်ကိုစိုက်လို့ဒီ acoustic ဟို IC acoustic တောင်းလေကျွန်တော် iron cross ကိုအဲလိုဖောင်နေတဲ့သူတို့ဟိုတခါတည်းဟိုလောက်ရတဲ့ဟိုဒီ rock set ကလည်းသူ့ဟာသူတို့နာမည်ကြီးပါတယ်ဒါပေမဲ့ scorpion နဲ့ရှင်ဘာမဆိုင်အောင်လေ scorpion ရဲ့အရှိန်ဝါကြီးကဘာမှကိုမဆိုင်အောင်ပေါ့နော်ဒါပေမဲ့ဒီ rock set တခြင်းက1988တုန်းကထွက်ထားတာဒီ scorpion set တခြင်းထွက်တာဘယ်တော့မှမကြသေးဘူးဆိုတော့သူ့ရဲ့တခြင်းကိုစောစောကမိမရဲ့တခြင်းကိုသူကသူတို့ဖွဲ့တာ scorpion ဖွဲ့နေပြီးတော့ခိုးချဖို့ဆိုတာကတော့ခိုးချဖို့ဆိုတာကတော့နောက်တစ်ချက်ကဘာလဲဆိုတော့ကျွန်တော်အဲ့တခြင်းကောင်းစဉ်ကိုကြည့်မယ်ဆိုရင် rock set ရဲ့တခြင်းကောင်းစဉ်က listen to your heart scorpion ရဲ့တခြင်းကောင်းစဉ်က follow your heart ဆိုတော့ကောင်းစဉ်မှအစတစ်ထက်တည်းတူတယ်လို့တော့မှကျွန်တော်တို့ကဟိုပြောမယ်ဆိုပြောလို့ရတယ် follow your heart တဲ့မှာ listen to your heart အတူတူပဲဗျာပြောချက်နာတဲ့မှာတကယ်လို့ဒါတကယ်လို့ဒါကျွန်တော်တို့ဒီ guru ကြီးတွေကသူတို့ကဒီတန်ဆန်တဲ့တူရင်မှန်းတိတယ်ဆိုရင်ကျွန်တော်ထင်တယ်သူတို့ထုတ်ကိုထုတ်ဖြစ်မှာမဟုတ်သေးခြင်းသူတို့ပြန်ရဲမှာဒါမှမဟုတ်လေပြန်မှာသူတို့အဲ့လိုမျိုးလုပ်မှာပေါ့နော်အခုကခေါင်းစင်မှာတူတယ်ဆိုတော့ဗျာကျွန်တော်ပြောချက်နေတဲ့ဘောကတဲ့မှာအဲဒီ rocker ကြီးတွေဒီအဖွဲ့တွေပေါ့နော်အခု scorpion ဆိုဘာလို့သူတို့အဖွဲ့တွေဆိုဒီမှာလဲကျွန်တော်တိတလောက်ကတော့သူတို့ကဟိုကိုယ်နဲ့ line တူတဲ့တခြင်းလေးတွေကိုပဲနည်းနည်းလေးအာယုံကိုကြပြီးတော့နားထောင်တာမျိုးရှိတယ်စံနာကိုတိတ်ပြီးတော့ဟိုနားထောင်လေးနားထောင်တာမရှိဘူးလို့ပြောလို့ရတယ်ဒါကြောင့်မို့လဲ maybe ဒီ listen to your heart ဆိုတဲ့တခြင်းရှိလို့ရှိမှန်းတော့သူတို့မသိတာပဲလားမပြောတတ်ဘူးလေ judge လုပ်ဖို့ရန်ခက်တယ်ဒီဥစား so ကျွန်တော်တို့ကဒီဟိုဘလောက်ထိတစ်ထပ်ပဲကြားတယ်လဲဆိုတော့စောစောကဒီ scorpion ရဲ့ intro သူ့ရဲ့ frame နဲ့ဟိုဒီ listen to your heart ရဲ့ melody ကိုကျွန်တော် light တီးပြမှာနော်ဆိုတော့အတူခီယာဘာကီပါလိမ့်မယ်တော့ B flat ဟုတ်ပြီဆိုတော့ကျွန်တော်တို့နည်းနည်းလေး light တီးကြည့်မယ်နော်ဟုတ်ပြီစမ်းကြည့်မယ်နော ແມ່ຕະຄູເລີຍຊິດາບໍ່ເນາະດີຕະຈင်းຕະບົກຈင်းກໍເຕຈາຈີ້ປືລໍດາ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 ເຕຈາຄວ້ຈັນຊິປືດາກໍໂຕກໍບໍ່ລູ້ນິນິໂຕກໍດາຢູ່ກູຢູ່ຕົງຖ້າດາແບ່ສຸດແຫຼະຫາມືອະຈີນິມືຈົນເຮົາປ ્યો ລູຢ່າຫຍັງແລຢ່າຫນາຍແນ່ສຸດບໍ່ລູ້ບໍ່ຜິດບາເຮົາກໍດີເຮົາເນາະເລຈອັນນີ້ແບ່ເຮົາປ ્યો ຕົວຜິດແດ່ໂຕຈົ່ງລູຕະຈາກ້ານແລະບໍ່ກ້ານຄູແລະບໍ່ຄູສຸດແຫຼະຫາດີບໍ່ລໍຈົນເຮົາກໍဝေဖန်မှာမဟုတ်ဘူးကိုစိတ်ထဲမှာတော့ကိုအဖြေနဲ့ကိုတော့ရှိမှာပေါ့ဗျာဒီမှာအဲ့တော့ခင်ဗျားတို့အနေနဲ့လည်းကိုနားထောင်ဖြစ်ခဲ့တဲ့တခြင်းတွေကဒါဒီနေ့ကတော့တူလေးပဲကျွန်တော်တို့ကပြောသွားတာဆိုတော့ခင်ဗျားတို့နားထောင်ဖြစ်တဲ့တခြင်းတွေကဥမာအာဒီတခြင်းတော့ဒီတခြင်းနဲ့ဘယ်လိုမျိုးတူနေတယ်ဒါကတော့နည်းနည်းလေးပဲစင်တူတယ်ဒါကတော့တနေကိုယူထားတာလို့တော့ငါထင်တာပဲသတ်သဖြင့်ခင်ဗျားတို့ comment ထဲမှာရေးသွားပြပါအောင်ဒီနေ့ကတော့ဒီလောက်ပါပဲနောက်နောက်အောင်လည်းကျွန်တော်တို့ကြုံကြုံလို့ခုလိုမျိုးmusic နဲ့ပတ်သက်တဲ့ဟာလေးတွေကျွန်တော်တို့ပြောကြမယ်ဆွေးနွေးကြမယ်ဖြစ်တဲ့အတွက်ကြောင့်လို့ page လေးကိုလည်း like and follow လေးပါလေးဆိုတော့ comment ထဲမှာတခြင်းလေးတွေစင်လူယိုးမလေးတွေကိုတခြားလူတွေလည်းမြင်တွေ့သွားအောင် sharing လုပ်ပေးကြပါအောင်လို့ပြောရင်းနဲ့ဒီနေ့ကတော့ဒီလောက်ပါပဲ